တရုတ်နိုင်ငံကိုမြန်မာအလုံတမားတွေစီလွတ်နိုင်မှုအတွက်တရုတ်နယ်စပ်ဖြစ်တဲ့မူဆယ်ဒေသမှာကွင်းစင်းလေးလာမှုတွေပြုလုပ်နေရလို့ကွင်းစင်းလေးလာမှုတွေပြုလျက်ရှိတဲ့ပြည်ပလောက်ကန်ဝန်ဆောင်မှုများလုပ်ငန်းရှင်ဥက္ကဋ္ဌဦးမင်းလိုင်ကပြောပါရယ်။ မြန်မာနိုင်ငံကနေတရုတ်နိုင်ငံကိုတရားဝင်လုံသားတွေစီလွတ်နိုင်မှုကိုတော့မြန်မာတရုတ်နယ်နိုင်ငံအကြားနားလည်မှုစာကြုံလောင်း MOU တွေထုတ်ဆောင်ရသွားမှာဖြစ်တယ်လို့သိရပါရယ်။ဒီလိုတရုတ်နိုင်ငံကိုလုံသားစေလို့ဖို့အတွက်လုံဆောင်ရမယ့်စီမံစည်းကမ်းလုံထုံးလုံနည်းတွေကိုတော့လုံသမားအလုပ်ကိုင်တဲ့လူမှုဖူလုံရေးဝန်ကြီးဌာနကရေးဆွဲပြီးနိုင်ငံတော်သမ္မတရုံးကိုတင်ပြသွားမှာဖြစ်ပါရယ်။လက်ရှိမှာတ
ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုတော့ဖျော်ပြေးလုပ်ငန်းတွေမဟုတ်တဲ့လုံခြုံစိတ်ချရတဲ့စက်ရုံအလုပ်တွေမှသာလောက်ကိုင်းနိုင်မှုစနစ်တကျရွေးချယ်စစ်လွတ်သွားမှာဖြစ်တယ်လို့သိရပါဗျာ။ လက်ရှိကာလအတွင်းမှာတော့ပြည်တွင်းလုံသားရဲ့အနေနဲ့မြန်မာတရုတ်နယ်စပ်မူဆယ်မြို့ကနေတဆင့်တရုတ်နိုင်ငံနယ်စပ်ကိုဖျက်ချော်ကဝင်ရောက်လုပ်ကိုင်လျက်ရှိကြပြီးလူသမားခွင့်ရချိုးပေါက်ခံရမှုနဲ့ပတ်သက်လို့ခေါင်းမှုဖျက်ခံရခြင်းတွေကြောင့်တွေ့နေရတယ်လို့သိရပါဗျာ။